အားလုံးပဲမင်္ဂလာပါမြန်မာမီနီစတိုရီမှကြိုဆိုပါရစေအခုဖတ်ပြမှာတော့နိုင်နိုင်စနေမြတ်တာတို့ပေါင်းစုရာစာအုပ်ထဲမှာရှင်းနေရဲ့တူတဲ့သောသားဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးတော့မှာဖြစ်ပါတယ်အားလုံးခံစားနားဆင်ကြပါဦးကျွန်တော်ဖေကလူတိုင်းလေးစားအားကြရတဲ့ရှင်းနေတူပေါ့အဖေကနာမည်ကြီးရှင်းနေတူဖြစ်တယ်လို့အပြည်ပြည်ဆိုင်ရာဥပဒေကိုလည်းကျွမ်းကျင်တတ်ကျွမ်းသူဖြစ်တယ်အဖေရှင်းနေလိုက်ပေးရတဲ့သူတွေကကုမ္ပဏီကြီးတွေဖြစ်တာကြောင့်အဖေဝင်ငွေကတော်တော်ကောင်းတယ်ဒါတွေမကဘူးအဖေဟာတစ်ပတ်တစ်ခါလူငယ်ထိန်းသိမ်းရေးစခန်းမှာစာသွားတင်ပြတတ်သေးတယ်အောင်စင်းထွက်တိုင်းအောင်စင်းမှာထိန်းသိမ်းခံလူငယ်တွေရဲ့နာမည်မပါမှာကိုအဖေစိုးရိမ်တတ်တယ်ကျွန်တော်ကအဖေရဲ့တူတဲ့သောသားလက်တော်ပေါ်တင်ပြီးဖူးဖူးမှုတ်ထားရလောက်အောင်ချစ်တဲ့သားပေါ့အဖေကကျွန်တော်ကိုပျက်စီးလောက်တဲ့အထိအလိုမလိုက်ပေမဲ့ကျွန်တော်ကိုလိုချင်တာဘာမဆိုပေးခဲ့တယ်ကျွန်တော်တို့မှာခန္ဓာဝင့်ထဲတဲ့အင်ကြီးတစ်လုံးရှိတယ်အဖေစာကြည့်ကန်ကအယောင်ရင်းရက်ပြိဘောဂတွေနဲ့လှုပ်ထားတယ်စာအုပ်စင်တွေနိုင်ရန်တွေစာကြည့်စပွဲတွေလည်းအယောင်ရင်းရင်ပဲစာကြည့်စပွဲပေါ်မှာရှေးဆန်တဲ့မိအိမ်တွေတင်ထားတယ်အဖေကညာတိုင်းစာကြည့်ကန်ထဲမှာအလုပ်လုပ်တယ်ကျွန်တော်ငငယ်ကအဲ့ဒီစာကြည့်ကန်ထဲမကြာခဏဝင်ကစားတတ်တယ်တခါတလေအဖေကသူ့လိုက်တဲ့အမှုတွေအကြောင်းကျွန်တော်ကိုပြောပြတတ်တယ်သူ့ရဲ့စဉ်းစားဆုံးဖြတ်မှုတိုင်းမှာစင်ကျင်တုံတရားကိုအမြဲထည့်ထားတတ်တယ်ကျွန်တော်ငငယ်လေးကလေးကအဖေရဲ့တွေးခေါ်နည်းတချို့ကိုသင်ယူနိုင်ခဲ့တယ်ဒါကြောင့်ရှင်းလင်းပြသသောတွေးခေါ်တဲ့ကျွန်တော်ကိုအတန်းတဲကဆရာဆရာမတွေကသဘောကျကြတယ်အဖေရဲ့စာကြည့်ခန်းကစာအုပ်တွေနဲ့ပြည့်နေတယ်စာအုပ်တစ်ဝက်ကဥပဒေနဲ့ပတ်သက်တဲ့စာအုပ်ဖြစ်ပြီးကျန်တစ်ဝက်ကရတစာတွေဖြစ်တယ်စာတွေများများဖောက်ဖို့ကျွန်တော်ကိုဖေအမြဲပြောတယ်ဖေကမကြာခဏပြပခရီးထွက်ရတာကြောင့်ကလေးဘွားတွေကနိုင်ငံတကာနာမည်ကြီးပြတိုက်တွေကိုကျွန်တော်ရောက်ဖူးတယ်ကျွန်တော်ကိုဉာဏ်ပညာနဲ့ပြည့်စုံတဲ့လူတစ်ယောက်ဖြစ်အောင်ပြုစုပြောထောင်နေတယ်ဆိုတာကိုကျွန်တော်ခံစားမိပါတယ်အရန်လုံတဲ့ကလေးတစ်ယောက်ကတော့အဖေရဲ့ဒီလိုဦးစားပေးသွန်သင်တဲ့ပြောထောင်မှုအောက်မှာခက်မြက်လာနိုင်တယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်မူလာတန်းတုန်းကတနေ့မှာကစားရင်ကျွန်တော်ခြေချော်လဲကျပြီးပေါက်ခေါင်းကွဲသွားတယ်အတန်းပိုင်ဆရာကအဖေကိုဖုံးဆက်လိုက်လို့အဖေချက်ချင်းရောက်လာတယ်အဖေရဲ့ကားနဲ့ကြီးကျောင်းကကစားကွင်းအထိမောင်းဝင်လာတယ်အဖေနဲ့ဒရိုင်ဘာဆင်းလာပြီးကျွန်တော်ကိုပွေ့ချီကြတယ်အနဲ့ရောင်ဝတ်စုံအပြည့်နဲ့ဒရိုင်ဘာကိုကြည့်ပြီးကျွန်တော်ဝင်ကြွားမိတယ်ဒီလိုဖေတူးရှိရတာကျွန်တော်လည်းဂုဏ်ယူမိတယ်ကျွန်တော်အခုတက္ကသိုလ်ကျောင်းသားကြီးဖြစ်နေပြီဒါကြောင့်တစ်လမှာတစ်ပတ်လောက်ပဲအဖေနဲ့ဆုံရတော့တယ်နွေရာသီကျောင်းပိတ်ရက်တစ်ရက်မှာအဖေကိုကျွန်တော်ကပင်လယ်ကမ်းစပ်မှာအပန်းဖြေဖို့ခေါ်တယ်အဲ့ဒီပင်လယ်ကမ်းစပ်မှာကျွန်တော်တို့အင်ကြီးလုံးရှိသေးတယ်တညနေနေဝင်ကြီးတရော့အချိန်မှာအဖေနဲ့ကျွန်တော်ကမ်းစပ်အတိုင်းလမ်းလျှောက်ကြတယ်ကျောက်ဆောင်တစ်ခုမှာအဖေခဏရာရင်ကျွန်တော်ကိုတေတံအပေးခံရတဲ့တရားခံတယောက်အကြောင်းကိုပြောပြတယ်တေတံပေးတာကိုအဖေစန့်ကျင်တယ်လို့ဆိုရတယ်အရန်ဆိုးခဲ့တဲ့လူတယောက်ဟာတေတံဆိုတဲ့အတန်ကြားတာနဲ့အကူတော်မမနိုင်တော့အောင်အင်အားမဲ့သွားတတ်တယ်လို့ဆိုရတယ်တေတံချခံရသူတချို့ကအကောင်းဘက်ကိုပြည့်ပြည့်သွားတာလည်းရှိတယ်လို့အဖေကပြောပြတယ်ကျွန်တော်ကလူသားတွေရဲ့တရားမျှတမှုအကြောင်းကိုအဖေကိုမေးတော့လောကမှာတရားမျှတတာတွေရှိရမယ့်အပြင်ခွင့်လွှတ်ခြင်းတွေလည်းပိုရှိသင့်တယ်လို့အဖေကပြောတယ်အဖေတို့လွတ်နိုင်ခဲ့တဲ့လို့ရက်တွေပေါ်လူတွေခွင့်လွှတ်နားလည်နိုင်ကြမယ်လို့အဖေမျှော်လင့်တယ်လူတွေကိုသိမင်းချဘူးလားလို့တရားသူကြီးလုတ်ခဲ့ဘူးတဲ့အဖေကိုကျွန်တော်မေးလိုက်တယ်အဖေကတခါချမှတ်ခဲ့ဘူးတဲ့သေတံပေးခံရသူကပညာမဲ့တဲ့တိုင်းရင်းသားလူငယ်တဦးပါမြို့ဝတ်တဲ့အလုရှာတဲ့အလုသူကိုအလုရှင်ကသူ့ရဲ့နိုင်ငံသားကတ်ကိုတင်ထားလိုက်တယ်ဒါအပြင်မဖြစ်သင့်ဘူးတရားမဝင်ဘူးဘယ်သူတဦးတယောက်ကမှတခြားသူရဲ့နိုင်ငံသားကတ်ကိုတင်ခွင့်မရှိဘူးအလုရှင်ကကတ်သိမ်းပြီးအလုတွေကိုမတရားခိုင်းတယ်ဒါကိုသူကမခံမရနိုင်ဖြစ်ပြီးအလုရှင်ကိုရိုက်တက်လိုက်တယ်အဲ့ဒီတော့ကအဖေကတရားသူကြီးသူ့ကိုတေတံချမှတ်ခဲ့တယ်အဖေကစပီသိမင်းချခံရတဲ့သူမသေးခင်မှာဘာသာတရားတွေအရန်လုပ်တယ်အဖက်ဖက်ကကြည့်ရင်အကောင်းဘက်ကိုပြောင်းလာနိုင်တဲ့သူ့ကိုအပြစ်လျှော့ပေါ့အဖေအထက်ကိုအချင်းချင်းတင်ပြပြီးတောင်းဆိုခဲ့တယ်ဒါပေမဲ့မအောင်မြင်ခဲ့ဘူးသူသိမင်းချခံရပြီးနောက်သူ့မျိုးသမီးသားလေးတယောက်မွေးတယ်သူ့ကိုထောင်ထဲမှာအဖေသွားတွေ့တော့ကမွေးကင်းစကလေးရဲ့ဓာတ်ပုံကိုထုတ်ပြတယ်အဖမဲ့သားဖြစ်လာမဲ့ကလေးကိုကြည့်ပြီးအဖေစိတ်မကောင်းအမှားကိုသိပြီးအမှန်မြင်လာတဲ့လူတယောက်ကိုသိမင်းချလိုက်တဲ့အတွက်အဖေအရန်တောင်တရတယ်သူမသေးခင်ထိသူ့ဒီကစားတစ်စောင်းကိုအဖေရခဲ့တယ်ဒီစာပဲသားအဖေကပြောရဆိုစင်သက်ထည့်ထားပုံရတဲ့ဝါချင်းချင်းစာလေးတစ်စောင်းကျွန်တော်ကိုကမ်းပေးတယ်စာကဒီလိုရေးထားပါတယ်တရားသူကြီးခင်ဗျာကျွန်တော်အပြစ်ပေါ့အောင်အဖက်ဖက်ကကူညီစူးစမ်းပေးတဲ့အတွက်ကျေးဇူးတင်ပါတယ်မကြခင်ကျွန်တော်တရားတော့မယ်ဒါပေမဲ့တရားသူကြီးရဲ့ရှစ်ကျေးဇူးကို
တော့အမြဲမှတ်ထားပါတယ်ကျွန်တော်ကိုသားလေးကိုပြုစုစောင့်ရှောက်ပေးပါလို့ကျွန်တော်တခုတောင်းဆိုချင်ပါတယ်ဆင်းရဲတဲ့ပညာမဲ့အတိုင်းဝိုင်းကနေသူ့ကိုလွတ်မြောက်စေချင်ပါတယ်သူ့ကိုငယ်ငယ်လေးတည်းကကောင်းမွန်တဲ့ဉာဏ်ပညာတွေကိုခံယူစေချင်ပါတယ်ကျွန်တော်တောင်းဆိုမှုကိုကူညီလက်ခံမယ်လို့မျှော်လင့်ပါတယ်သူ့ကိုကျွန်တော်လိုမမားတဲ့အမှားတွေကြောင့်ဘဝတစ်ခုလုံးပေးဆက်ရတဲ့သူမဖြစ်စေချင်ပါဘူးစာဖတ်ပြီးအဲ့ဒီအဖမဲ့သားကိုကျွန်တော်စိတ်ဝင်စားသွားတယ်ဖေဖေအဲ့ဒီကလေးရောလို့အဖေကိုကျွန်တော်မေးလိုက်တယ်ဖေဖေသူ့ကိုမွေးစားလိုက်တဲ့သားအဖေပြန်ဖြေတဲ့စကားကိုကျွန်တော်ကြားလိုက်မိတယ်မှာကဘာကြီးဟာအိုးတင်းဆက်လို့ခြားခြားလဲသွားတယ်လို့ကျွန်တော်ခံစားလိုက်ရတယ်ဒီအဖေဟာကျွန်တော်အဖေအရင်မဟုတ်ဘူးအဖေအရင်ကိုတတ်တဲ့လူတတ်သမားအဖေကိုတတ်ရင်သားကလေးသားချေရမယ်လူတတ်သူသေးကြီးထိုင်ရကားတွေကျွန်တော်ချက်ချင်းခုန်ထားလိုက်မိတယ်ကဘာဘေးမှာထိုင်နေတဲ့အဖေကိုကျွန်တော်တာလာလေးတွန်းလိုက်ယုံနဲ့ခြောက်ထက်ကျသွားနိုင်ပါတယ်ကျွန်တော်မွေးဖခင်တောင်သူ့ကိုသေမိတ်ချသူကိုခွင့်လွတ်နိုင်တယ်ကျွန်တော်ဘေးမှာထိုင်နေသူလူကောင်းကြီးတူပါသူချခဲ့တဲ့သေမိတ်အတွက်နောင်တရနေသူတူပါကျွန်တော်မွေးဖခင်ကသေမိတ်ချခံရပြီးနောက်အမားကိုသိမြင်ခဲ့ပေမဲ့အပြစ်ကမလွတ်ခဲ့ဘူးဒါဟာလောကကြီးရဲ့အမှားဖြစ်တယ်ဒီလိုအမှားကိုနောက်ထပ်ပြန်ကျူးလွန်ဖို့ကျွန်တော်မှာအင်အားမရှိဘူးအမားတွေကိုကျွန်တော်ထပ်ပြုတ်လုပ်နေတယ်လို့မွေးဖခင်သိရင်ယူကျိုးမရဖြစ်မှသိကြတယ်ညအမောင်ကတဖြည်းဖြည်းကြီးစိုးလာတယ်အဖေရှိမှကျွန်တော်ထိုင်ချလိုက်တယ်ဖေဖေမောင်လာပြီးသားတို့ပြန်ကြရအောင်မေမေမျှော်နေရောမယ်လို့ပြောလိုက်ပါတယ်ကျေးဇူးတင်ပါတယ်သားအဖေကိုဒီလောက်လွယ်တကူခွင့်လွတ်လိမ့်မယ်လို့အဖေမထင်ခဲ့ဘူးအဖေထားရလိုက်တယ်အဖေပါမြင်ကမျက်ရည်စက်ကိုကျွန်တော်တွေးလိုက်အောင်တွေးပြစ်တယ်ကျွန်တော်ရဲ့အမြင်လဲမျက်ရည်တွေကြောင့်မှုံဝါနေတယ်ဒါကြောင့်ကျွန်တော်အတန်တွေကကြည်လင်နေတယ်ဖေဖေသားဟာဖေဖေရဲ့သားပါကျွန်တော်ကိုလူလားမြောက်အောင်ကြိုးမွေးခဲ့တဲ့အခြေအတွက်ကျေးဇူးတင်ပါတယ်ပင်လယ်ဘက်ကနေတိုက်လာတဲ့လေချမ်းတစ်ချက်ကြောင့်အဖေရိုင်းနဲ့ဖြစ်သွားတယ်အဖေကိုကျွန်တော်ပွေ့ဖက်လိုက်တယ်လက်ကျန်နေမင်းကြီးကပင်လယ်ထဲငုံရှိုးသွားခဲ့ပါပြီတောင်ကန်းဆက်မှာအဖေနဲ့ကျွန်တော်နှစ်ယောက်တည်းအရှိကမှိန်ပြပြမီးရောင်ဘက်ကိုခြေလမ်းဥတီလိုက်တယ်ကိုယ့်ကိုသိမိတ်ချတဲ့လူတစ်ယောက်ကိုခွင့်လွတ်နိုင်ခဲ့တဲ့တေဆုံးသွားတဲ့မွေးဖခင်ကိုကျွန်တော်ဂုဏ်ယူမိပါတယ်ကျွေးဖခင်ကိုလည်းကျွန်တော်ဂုဏ်ယူမိတယ်သူ့ကိုကျွန်တော်ကလေးသားချေနိုင်တယ်ဆိုတာသိပေမဲ့လောကကြီးကိုအပြစ်လုပ်ခဲ့တဲ့တရားခံတယောက်ရဲ့သားကိုလူလားမြောက်အောင်တာဝန်ယူစောက်ရှောက်ခဲ့တယ်ကျွန်တော်ကရောအရက်မြင့်မြင့်မာမာခန္ဓာကိုယ်တောင်းတောင်းတင်းတင်းနဲ့ကျွန်တော်ကြီးပြင်းခဲ့ပါပြီကျွန်တော်ရင်းချက်ခဲ့ပါပြီရင်းချက်သူကလူတွေကိုခွင့်လွတ်တတ်တယ်ရင်းချက်တဲ့လူတွေကမှခွင့်လွတ်ခြင်းရဲ့နောက်ကရလာတဲ့ငြိမ်းချမ်းခြင်းကိုခံစားတတ်တယ်ဖေကျွန်တော်ရဲ့မွေးဖခင်ကြီးကျွန်တော်ကြီးပြင်းခဲ့ပါပြီကျွန်တော်လုပ်ခဲ့မြတွေအတွက်အဖေဝမ်းသာဂုဏ်ယူပါတော့ကောင်းငင်တနေရာမှာအဖေစိတ်ချလက်ချအနားယူအိပ်ဆက်ပါတော့ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကိုစိတ်နှပါကျမ်းမာချမ်းသာကြပါစေ